စစ်တပ်ကပြည်သူနဲ့တပိတ်လူငယ်တွေကိုရန်တိုက်ပေးနေပြီးတပိတ်လှုပ်ရှားမှုတွေရပ်တန့်အောင်လုပ်နေတဲ့တဲ့တင်ကိုပြောပြပေးသွားမှာပါ။ကျမနှမ်းဖြိုးပါ။အကြံဖတ်စစ်တပ်ကမြို့ပြတွေမှာလှုပ်ချုံရည်တွေအထက်ထက်ချဖိအားပေးနှောက်ဆက်မှုတွေလှုပ်ဆောင်နေတဲ့အကြောင်းလူငယ်တွေရဲ့တပိတ်လှုပ်ရှားမှုတွေကိုမတားဆီးနိုင်တဲ့အတွက်တပိတ်လှုပ်ရှားမှုပြုလုပ်တဲ့နေရာတွေကိုဖျက်ဆီးတာအနည်းအနားပြည်သူတွေကိုမတရားဖန်ဆီးမှုတွေပြုလုပ်နေတယ်လို့တက္ကသကျောင်းသားဟောင်းများအင်အားစုကကိုနန်းလင်းကပြောပါတယ်။မျိုးပြမှာဆိုလည်းပဲအခုချိန်ထိအဲတပိတ်လှုပ်ရှားမှုတွေအပုံစံတန်းအမျိုးမျိုးနီးလမ်းအမျိုးမျိုးနဲ့ကိုရှိနေသေးတယ်။ကြီးလမ်းမှာဆိုတော့တပိတ်တွေကအင်မတန်အားကောင်းတယ်။ဒေါ်လန်ကြီးအင်အားစုတွေကတော့ဒါနီးနာပေါင်းစုံနဲ့ဒါစစ်ကောင်စီကိုထိုးနှက်နေတာပဲ။ဒါစစ်ကောင်စီလည်းပဲဒါအကြက်တဲစိုက်နေတဲ့အနေအထားဖြစ်တယ်။ဒီလိုအကြက်တဲကြီးဂျုံနေတယ်၊ဖီးယားကြီးဂျုံနေလို့လည်းပဲဒီကျုပ်ပြောရမယ်ဆိုရင်တကယ်ကိုရုံမှာပတ်ဆက်တဲ့နီးလမ်းပေါင်းစုံတွေကိုသူတို့ကပို့ပို့ပြီးတုံးလာတယ်လို့ကျွန်တော်တို့ကတော့မြင်တယ်။အဲ့ဒါတော့တပိတ်ထွက်သွားတယ်။တပိတ်ထွက်တဲ့နေရာကဟုတ်ပါကျွန်တော်တို့ကလာတပိတ်ရဲဘော်တွေကိုဖမ်းမိဘူးဆိုရင်တပိတ်လုတဲ့နေရာမှာကြံခဲ့တဲ့ပြည်သူတွေလူငယ်တွေဈေးတယ်တွေကိုဒါဟုတ်ဖမ်းမတရားဖမ်းဆီးတယ်ရိုက်နှက်တယ်အဲနော်နှိပ်စက်တယ်ပြီးသွားရင်ပစ္စည်းတွေမတရားလုတယ်လုံခဲ့တဲ့လားဆိုရင်လှန်လှန်ဈေးရဈေးတယ်တွေကိုပါဒါဟိုမိရှုပစ်တဲ့ဟာမျိုးပေါ့နော်ဈေးကိုမိရှုပစ်တဲ့ဟာမျိုးတွေပါလှုပ်လာတဲ့ဟာမျိုးကျွန်တော်တွေ့ရတယ်စီအနာစင်စနစ်အမြင့်ဖြတ်ပြီးစစ်မှန်တဲ့ဒီမိုကရေစီရနိုင်ဖို့လူငယ်တွေကစူးစမ်းနေတာဖြစ်ပြီးပြည်သူတွေအနေနဲ့နားလည်ထောက်ခံပေးပြီးဆက်လက်ကူညီပေးကြဖို့မိတ္တရက်ခံတယ်လို့လည်း GSC တပိတ်ကော်မတီဝင်တူကလည်းဆိုပါတယ်အရင်တည်းကနေအခုချိန်ထိပြည်သူတွေချင်းချင်းကိုတွေးခွဲရပြီးလို့ရှင်ဝါရမိုင်းနေတိုက်မယ်ဒီလိုမျိုးတွေလုံးမှနိုင်ငံတကာနိုင်ငံကိုအုပ်ချုပ်နိုင်မယ်လို့သူတို့တွေရဲ့အတွေးအမြင်ကယူဆထားတယ်လို့ညီမအထင်နဲ့ပေါ့နော်ဒါကြောင့်မို့လို့တပိတ်တစ်ခုထွက်ပြီးသွားပြီဆိုရင်အိမ်နာရှိတဲ့ပေါဝင်ချင်းကအိမ်တွေအကုန်လုံးသူတို့ပတ်ရံနေပြည်သူတွေကိုဖမ်းဆီးတယ်ရိုက်နှက်တယ်နှိပ်စက်တယ်ပေါ့နော်ဒီလိုမျိုးလုပ်တဲ့အခါကျလို့ရှင်ပြည်သူတွေအနေနဲ့ကတပိတ်တွေထွက်လာမှအောင်ကြောက်လာမယ်။အဲ့လိုမျိုးကြောက်လိုက်ခါကြလို့ရှင်တပိတ်လူငယ်တွေကိုမြင်ပြီးဆိုတာနဲ့လက်မခံနိုင်အောင်ဖြစ်တဲ့အခါကျရင်လူငယ်တွေအနေနဲ့ကလည်းလှုပ်ရှားမှုကအရန်ကိုနှိပ်ကွေးသွားလိမ့်မယ်လို့သူတို့ထင်နေပေါ့နော်။ညီမတို့လူချင်းတဲ့ဒီမိုကရေစီနိုင်ငံတော်စစ်စစ်ကိုရရှိဖို့အတွက်စစ်အာဏာရှင်စနစ်ကအမြင့်ပြတ်သွားဖို့အတွက်အရန်ရည်ကြီးရဲ့အဲ့ဒီအတွက်ကြောင့်ဒီလိုမျိုးအခြေအနေတွေဖြစ်လာရင်တော့မှပြည်သူတွေကဆက်လက်ပြီးတောက်ခံပေးပါလို့ညီမတို့ကမြစ်တမ်းရက်ခတ်ပါတယ်တောက်ခံပေးတဲ့ပြည်သူတွေကိုလည်းညီမတို့ကကျေးဇူးအများကြီးတင်ပါတယ်ဆီအနာစင်စံကျင်ရဲ့တပိတ်လှူရှာမှုပြုလုပ်ခဲ့တဲ့နေရအနီးအနာဝန်းကျင်ကဈေးဆိုင်တွေကိုအကြံဖတ်စစ်တပ်နဲ့လက်အောက်ခံပြည်တွေကဘူဒိုစာတွေပါအတုံးပြုဖြက်စီးတာတွေလည်းစီခဲ့ပါတယ်တပိတ်လူရှာမှုတွေအပြီးမှာမတရားဖန်ဆီးခံရတဲ့ပြည်သူတွေအတွက်ကိုအလီအနက်တောင်းပန်တယ်လို့လည်းတပိတ်ကော်မတီတွေကပြောပါတယ်တက်ဒနျူးစ်အေဂျင်စီရဲ့နောက်ဆုံးရသတင်းတွေကိုတက်ဒနျူးစ်အေဂျင်စီ Facebook ပေးနဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးကြည့်ဆူနိုင်ပါတယ်